2020 November လတဲ့မှာ Messenger ကနေပြီးတော့ version အသစ်ကိုထောက်လာပါတယ်။စိတ်ဝင်စားစရာ feature တွေတော်တော်များများပါလာခဲ့ပါတယ်။ဒီအကြောင်းကိုတော့အပိုင်းတစ်ပိုင်းခွဲပြီးတင်ပြခဲ့ပြီဖြစ်ပါတယ်။အပိုင်းတင်နေတဲ့ new themes, new sticker နဲ့ new emoji အကြောင်းအဓိကထားပြီးတော့တင်ပြခဲ့ပါတယ်။အပိုင်းနဲ့အနေနဲ့ကြတော့ feature အသစ်တွေဖြစ်တဲ့ watch together အတူကြည့်ကြအောင်နဲ့ share your screen screen share ကြအောင်ဆိုပြီးတင်ပြခဲ့ပါတယ်။အခုအပိုင်း3မှာကြတော့နောက်ဆုံး update ဖြစ်တဲ့ effect တွေအကြောင်းကိုတင်ဆက်ပေးသွားပါမယ်။မင်္ဂလာပါ။ကံကောနိပညာ channel ကနေလိုက်လဲစွာကြိုးစွနှုတ်ခွန်းဆက်တာပါတယ်။အပတ်စဉ်နိပညာဆိုင်ရာများနဲ့အထွေထွေဘုရားများကိုရှာဖွေတင်ဆက်ပေးလျက်ရှိနေပါတယ်။ကံကောနိပညာ channel ကိုဝင်ရောက်ကြည့်ရှုပြီးယခုတိုင် subscribe မလုပ်ရသေးတဲ့မိတ်ဆွေများအနေနဲ့ယခုပဲ subscribe လုပ်လိုက်ကြအောင်နော်ပြီးရင် bell icon လေးလည်းတီးခဲ့ပေးပါဦးဗီဒီယိုကိုနှစ်သက်ရင်ပြန်လဲ like share လုပ်ပြီးအားပေးခဲ့ကြပါအဲ့တော့ messenger new version ကိုသဘောကျရင်လည်း comment လေးတွေမှာမှတ်ချက်ပေးခဲ့လို့ရပါသေးတယ်ထုံးစံတိုင်း Messenger update ကို Play Store နဲ့ App Store ကနေပြီးတော့ဒေါင်းလုဒ်လို့ရပါတယ်။ဘာပဲပြောပြောနောက်ဆုံး version ကိုတော့ update လုပ်ထားဖို့လိုပါလိမ့်မယ်။အလုံးစင်တဲ့လှုပ်ပြီးသွားပြီဆိုရင်တော့ Messenger ထဲကိုကျွန်တော်တို့ဝင်ကြအောင်ပါ။မိတ်ဆွေတွေထဲကဘယ်သူမှပို့ချင်ပါတယ်လေအဲ့ဒီမိတ်ဆွေကိုရွေးချယ်လိုက်ပါတယောက်ကိုရွေးချယ်လိုက်ပါမယ်ကဲ message ပို့ဖို့ဆက်လိုက်ကြအောင် hello ဆိုတဲ့ message ကိုရိုက်လိုက်ပါမယ် hello စာတမ်းရိုက်လိုက်တဲ့ box ထဲမှာemoji icon လေးရှိပါလေအဲ့ emoji icon လေးကိုနှိပ်လိုက်ပါအဲ့ဒါဆိုရင်အောက်မှာအခုလို effect ရဲ့ sticker ရဲ့ gif ရဲ့ emoji ရဲ့ဆိုရဲစာတမ်းတွေပေါ်လာပါလိမ့်မယ်အဲ့တော့ effect ကိုရွေးပေးလိုက်ပါ effect ထဲမှာ3မျိုးရှိပြီးတော့ပုံနဲ့ပြထားပါလေအဲ့တော့ကျွန်တော်ပထမဆုံးဘဘွား effect ကိုတုံးကြည့်လိုက်အောင်ဘဘွား effect တုံးပြီးတော့စာပို့လိုက်ရင်အခုလို့ဟိုဘဘွားပန်းကျဲတဲ့ပုံစံလေးနဲ့ကျွန်တော် effect ကိုမြင်ရမှာဖြစ်ပါတယ်အဲ့တော့တစ်ဖက်မှာလည်းပဲစာပေါ်လို့ရှင်တို့လိုက်တိုင်းကိုကျွန်တော်တို့ဘဘွားပုံလေးတွေအခုလိုကျဲတဲ့ပုံစံလေးထွက်လာမှာဖြစ်ပါတယ်နောက်တစ်ခါဒုတိယ effect တုံးကြည့်ဖို့အတွက် how are you ဆိုတဲ့ message လေးကိုရိုက်လိုက်ပါမယ်message ကို send မလုပ်ခင် box ထဲကဒီ emoji icon လေးကိုနှိပ်ပြလိုက်ပါဒါဆိုရင်ဒီ effect စာတမ်းလေးပေါ်လာမှာပါပြီးရင် effect ကိုထပ်ရွေးမယ်ပြီးရင်အလဲကမီးတောက်နေတဲ့ effect ကိုကျွန်တော်ထပ်ပြီးရွေးလိုက်ပါမယ်အဲ့တော့ဒါဒုတိယ effect ဖြစ်ပါတယ်အဲ့တော့ဒီ effect ကလေးရွေးပြီးတော့ကျွန်တော် send လုပ်လိုက်ရင် how are you ဆိုတဲ့ဟာလေးကအခုလိုမီးတောက်လေးနဲ့ပေါ်မှာဖြစ်ပါတယ်ဒါဆိုတစ်ဖက်မှာလည်းမီးတောက်လေးကလောင်နေတဲ့ effect နဲ့ပေါ်မယ်ဒါကိုတို့လိုက်တိုင်းထိလိုက်တိုင်းမီးတောက်လေးတွေထထတောက်နာလေးတွေတွေ့လာပါလိမ့်မယ်ဟုတ်ကဲ့ပါအခုနောက်ဆုံးဒီတတိယ effect ကိုကျွန်တော်တုံးကြည့်ရမှာအဲ့တော့တတိယ effect အတွက်ကို my presence ဆိုပြီးတော့ message လေးကျွန်တော်ရိုက်လိုက်ပါမယ်အဲ့ဒါ my message အတွက်ကိုခုန emoji icon နှိပ်မယ်ပြီးရင် effect ကိုနှိပ်မယ်တတိယမြောက်ပါဆယ်ပုံစံ effect ကိုရွေးပြီးတော့ send လုပ်လိုက်ပါမယ်။သူကြတော့လက်ဆောင်ပါဆယ်ပုံစံလေးတွေ့ရမှာဖြစ်ပါတယ်။အဲ့တော့သူ့ကိုတို့လိုက်ထိလိုက်တာနဲ့ပွင့်ပြီးတော့ပို့တဲ့စာသားလေးပေါ်လာတဲ့ effect လေးဖြစ်ပါတယ်။အသစ်တိုးလာတဲ့ effect သုံးမျိုးအကြောင်းတင်ပြခြင်းဖြစ်ပါတယ်။နောက်ပြီးတော့ themes ထဲမှာလည်းဒီမှာနှစ်မျိုးထပ်တိုးလာတာတွေ့ရပါတယ်။အဲ့တော့အဲ့ themes လေးအကြောင်းကိုပါ selection ပြခြင်းပါတယ်။အဲ့တော့ themes ထဲမှာtiny tan ဆိုတဲ့ဟာနဲ့အောက်က monochrome ဆိုပြီးတော့နှစ်မျိုးတွူလာတာတွေ့ရပါတယ်အရင် update ဖြစ်ကစားတော့သုံးမျိုးတည်းရှိပါတယ်အခုတော့စုစုပေါင်း၅မျိုးပေါ့ခင်ဗျာ themes ထဲက monochrome ကိုရွေးကြည့်အောင်
ဲ့တော့ monochrome သုံးလိုက် background က black and white ဖြစ်သွားပါတယ်เนาะသူကအဖြူမဲ့တက်သက်ပါပဲအဲ့တော့ဒီမှာရှိတဲ့ပုံတွေအားလုံး background ကအဖြူမဲ့ background နဲ့ပေါ်ပြပေးမှာဖြစ်ပါတယ်နောက်တစ်မျိုးပြောင်းမှုအတွက်ကို emoji ကိုနှိပ်ပါ themes ကိုနှိပ်ပါမယ်အဲ့တော့ tiny tan tan ပေါ့နော်ဒါကိုရွေးပါမယ်အဲ့သူ့ရွေးလိုက်ရင်သူကနောက်ခံကျဲပွန့်လေးတွေနဲ့ကျဲလေးတွေနဲ့လှပတဲ့ကျဲတွေနဲ့နောက်ခံကောင်းငင်ကြီးဖြစ်ပါတယ်ခင်ဗျာတခါအီမိုဂျီပြောင်းခြင်းအီမိုဂျီအိုက်ကွန်ကိုနှိပ်လိုက်ပါရွေးချယ်စရာအိုက်ကွန်တွေအများကြီးရှိပါတယ်ကာစတစ်ကာတွေရွေးမယ်ဆိုလို့ရှင်လည်းပဲအများကြီးရှိပါတယ်များသောအားဖြင့် animation ပါတဲ့အလှူရှားတဲ့ပုံတွေများပါတယ်